Carol, vamos gravar? Carol, di food designer, bom, não? Jodi, sata, né? Di patata, di designer, leu, jono, di mas, foi, piabi, bom, né? Ok, video file, ó, jono, nenê, xe, mano, jono, tem que ver, vi, bom. Foi, mal, zo. ไฟล์ ทอง เนาะ ไฟล์ ก็เนี่ย new new ก็เนี่ย เดี๋ยวมา เราเดี๋ยวมา auto ย้วยมั้ย ไป เราเดี๋ยวมา อเมียนนี้ ป่ะเนาะ เดี๋ยวมา 4 หมี่ยว 6 เลยโอ ย้วยแฉไปแล้ว โอเค ไปมั้ย ไปเนี่ย เดี๋ยวมา ตอเล่ ยิงเผ่า ป่ะเนาะ ตอเล่ เผ่า ไปเนี่ย ดี ติดตาเล่ แท้ มั้ยเนาะ ติดตาเล่ ยิง แท้ มั้ย ဒီ file ကနေဒီ play နေရာလေးပေါ်သွားပြီးတော့တခါတည်းဆွဲထည့်မယ်နော် ပြီးရင်ကျွန်တော်တို့တည်ရတဲ့နေရာလေးကိုသွားရှာမယ် Okay မှာဆိုရင်အောက်နေဆွဲချလိုက်မယ်နော် အောက်နေဆွဲချမယ် ဒီမှာဒီနှာခမ်းသားလေးကိုနည်းနည်းလေးဖြတ်ထုတ်မယ်เนาะအရင်ရှိနေတဲ့အတွက်ကြောင့်ဒီဘက်ကောင်လေးကိုဒီတစ်တာပေါ့เนาะတစ်တာလေးကိုအရင်ကလစ်ချထားပြီးတော့ဝီဇက်လေးရပေးမယ်ပြီးမှဒီဟိုလီဂန်တူလေးကိုရွေးချယ်ပြီးတော့ကျွန်တော်တို့ဒီမှာကိုဖြတ်ချင်တဲ့အတိုင်းတာပေါ့เนาะဖြတ်ချင်တဲ့နေရာလောက်ထိကို တိုင်းပြီးတော့ပြန်ဆက်မယ်ဆက်ပြီးလုံးဝဆက်လက်ပုံစံဖြစ်သွားပြီဆိုရင်ကီးဘုတ်ကဒရီကိုနှိပ်မယ်เนาะဒါဆိုရင်ပြောက်သွားပါပြီဆက်လက်ဖြုတ်ဖို့အတွက်ဆက်လက်ကနေဒီဆက်လက်ပြီးရင်ကျွန်တော်တို့မှာဒီစားစရာထည့်မယ်เนาะဖိုင်ကနေပလေးပဲသွားမယ်ပြီးရင်ဒီကောင်လေးကိုအရင်ဆွဲထည့်မယ် ကျွန်တော်အမှဆိုရင်ကျွန်တော်အကြီးသေးလောက်တော့မယ်ဆိုရင်ကျွန်တော်ကီးဘုတ်ကရှက်ကီးနဲ့ဒီအော်တာကီးကိုဖိတာပါရှက်ကီးဘုတ်ကရှက်ကီးနဲ့အော်တာကီးကိုဖိပြီးမှကျွန်တော်တို့ဒီမှာပေးပေးပါเนาะဒီတိုင်းဆွဲဆွဲတဲ့ခါကျရင်မညီမှာစိုးလို့ပါပြီးရင်မန်ချစ်ပေးမယ်ပြီးရင်နောက်တစ်ခုထပ်ပြီးတော့ထည့်မယ် GD 로봇에 샷기네 오더 피비로 GD 로메 다로 저 색자이 다로 야바래 โอเคဒီပုံစံလေးတိုက်ပါเนาะโอเคဒီအဆင်ပြီးသွားပြီဆိုရင်ကျွန်တော်တို့နောက်တဲ့ထပ်ပြီးတော့ဒီ background တပုံထပ်ပြီးယူမယ်เนาะ file ကနေဒီ play ပဲသွားမယ်ပြီးကျွန်တော်တို့ကတင်ထားတဲ့ဒီနောက်ခံတက်ရွက်လေးပုံလေးပေါ့เนาะအပြည့်ထည့်လိုက်မယ်ပြီးရင်သူ့အကြောင်းဒီအောက်ဆုံးပေါ့เนาะဒီတစ်တာရဲ့အောက်မှာထားမယ်တစ်တာအောက်ရဲ့လေယာမှာခြားထားမယ်ပြီးဒီနောက်ခံကိုချက်ကြည့်ပါเนาะဒီနောက်ခံကျွန်တော်တို့ပေးဝါရပါမယ်အဲဒီဝါဖို့အတွက်ပထမဆုံးဒီမှာ regulator ထောက်မယ်ထောက်ပြီးဝီဇက်လေယာเนาะပြီးမှဒီ ဖတ်တာကိုသွားမယ်ပြီးရင်ဘလောက်ထောက်မယ်ဘလောက်ထောက်ပြီးတော့ဒီမှာကလောင်စင်းဘလာပြီးရင်အဲကောက်လေးတစ်ချက်နှိပ်မယ်ဒီမှာကျတော့ကျွန်တော်တို့ဒီမှာကိုယ်ကြိုက်နေတတ်တဲ့ပုံစံလေးပေါ့နော်ဒီဝါတဲ့ပုံစံလေးကိုကြိုက်နေတတ်တယ်လို့ထားပြီးလို့ရပါတယ်
ကျွန်တော်ဒီဒီလောက်ဒီပါနော်မသေးမကွဲလေးပေါ့ပြီးရင်โอเคပြီးရင်နောက်ခံရဲ့အလင်းရောင်ကအရင်များတဲ့အတွက်ကြောင့်မို့ကျွန်တော်တို့ကာလာလေးကိုနည်းနည်းလေးရှော့မယ်နော်ကာလာရှော့ဖို့အတွက်ကီးဘုတ်က control ရဲ့ M ကိုတွဲနေမယ် control M နော်ပြီးရင်ဒီအလဲကတစ်ချက်လေးဖြီးပြီးတော့နည်းနည်းလေးနည်းနည်းလေးဆွဲချနောက်ခံလေးကိုနည်းနည်းလေးအလင်းရှော့လိုက်တာပေါ့နော်အလင်းနဲ့ကြာပြီအများကြီးဆိုတော့တိတ်ပြီးတော့ကြီးလို့မကောင်းတော့ပါဘူးပြီးရင်โอเคโอเคပြီးရင်နောက်တစ်ခုထပ်လုပ်ရမှာကဒီအောက်ခံကဒီအဖြူပေါ့နော်အဖြူ background အဖြူနဲ့ဒီအခုထည့်ထားတဲ့ဒီစာရွက်ကြားမှာ layer တစ်ခုထုတ်မှာနော်ဒီကြားထဲမှာ layer လို့တစ်ခုထုတ်မယ်ပြီးရင်ပါလို့ရမယ်ဆိုရင်ဒီမှာ color လေးကိုအရင် black ချိန်ပါအမဲရောင်နော်အမဲရောင်ရင်ချိန်မယ်ပြီးရင်ဒီမှာ gradient 2ကိုယူမယ်ကျွန်တော်ပြတာတော့တေချာလိုက်ပြီးကြည့်ပါ gradient 2ယူမယ်ပြီးရင်ဒီမှာဒီတန်းလေးကိုချက်နေမှာနော်ပြီးရင်ဒီမှာဒီဘက်အရောင်မဟုတ်ပါဘူးဒီနှစ်ခုရဲ့ကြားထဲကဒီအရောင်ပေါ့နော်ဒီအလဲကအရောင်ဒီအမဲရောင်လေးကိုခုနကကျွန်တော်ဒီမှာယူရတဲ့ဒီအမဲရောင်လေးပေါ့နော်ဒီကောင်လေးကိုယူမယ်ပြီးရင်ဒီမှာကျွန်တော်ခုဆွဲပြတဲ့နေရာကိုချက်ကြည့်မယ်နော်ပြီးရင်ဒီကောင်ဒီ1 2 3 4 5 5ပေါ့နော်ဒီ5ခုတွေကမှဒီပထမအုပ်စုတစ်ခုပဲရွေးချယ်တာပါပြီးရင်ဒီနားကနေကျွန်တော်တို့မောက်လေးကိုဖြီးပြီးတော့ဆွဲချမယ်နော်ဆွဲချပြီးတော့အလဲတက်တက်ရောက်ဒီလောက်လောက်ရောက်ပြီဆိုရင်မောက်လေးကိုလွတ်ပေးလိုက်ပါโอเค sorry เนาะကျွန်တော်အဲ့မှာ layer ထားတာမောင်းရတာပေါ့နော်အဲ့မှာကျွန်တော်တို့ဒီမှာဒီကျွန်တော်တို့မှာနောက်ခံဒီတိရွက်ရဲ့ကျွန်တော်အပေါ်မှာရှိနေရပါမယ်ဒီတိရွက်အပေါ်မှာပြင်ပြီးတော့တင်ပြလိုက်ပါဒါဆိုရင်ကျွန်တော်တို့မှာခုနကတွင်ထားတဲ့ဒီအမဲအနက်ရောက်လေးပေါ့နော်โอเคအနက်ရောက်လေးကျွန်တော်အရန်များသွားပြီဆိုရင်ဒီမှာဒီ over city မှာကျွန်တော်80လောက်ပြန်ထားမယ်နော်80ကျော်လောက်ပေါ့โอเคကျွန်တော်ဘာကြောက်ထားပေးရဆိုရင်ကျွန်တော်တို့မှာအလင်းအရန်များအရန်များနေတဲ့အတွက်ကြောက်ပါဒါကြောင့်ကျွန်တော်အလင်းဒီအမဲလေးကိုနည်းနည်းလေးပြန်အသုံးပြုရပါတယ်โอเคပြီးပြီဆိုတာနဲ့ဒီကောင်လေးပါနော်ဒီကောင်လေးကြောက်ကျွန်တော်နည်းနည်းလေးမျက်စိရှုပ်ပါတယ်ဒီဖီးပါနော်ဖီးရနောက်ပြီးတော့ဒီအောက်ခံဒီဇိုင်းလေးပေါ့ပထမဆုံးလာလို့မယ်ဆိုရင်ကျွန်တော်ဒီမှာကျွန်တော်ပြတယ်ဒီမှာဒီကောင်လေးကိုချက်ထားမယ်နော်ထားပြီးတော့ဒီမောက်နဲ့ဖိလာပါဖိလာပြီးတော့ဒီ constant ဆိုတဲ့နေရာလေးကိုချက်ထားမယ်ပြီးရင်ဒီများလေးကိုတစ်ချက်ဖွင့်မယ်ဒီများလေးကို click ချက်နေမယ်နော်ဒီလိုအများကြီးမပေါ်ဘူးဆိုရင်ဒီဘက်ဘေးနားလေးမှာဒီ setting ပုံစံလေးရှိပါတယ်အဲ setting ပုံစံလေးကိုတစ်ချက်ထားမယ်ထားပြီးတော့ဒီမှာall ဆိုတဲ့နေရာလေးကိုနော် all ဆိုတဲ့နေရာလေးကိုနှိပ်ပြီးတော့ okay ပေးလိုက်ရင်ကျောဒီမှာအကုန်လုံးထွက်လာပါပြီကျွန်တော်အဲ့ထဲကမှအခုကျွန်တော်ယူရဲ့ဒီကောင်လေးပေါ့နော်ဒီကောင်လေးကိုယူမယ်ဒီဘက်ကောင်လေးရပါတယ်ကိုယ်ကျန်နေတဲ့ဒီပုံစံလေးပေါ့နော်ကျွန်တော်ဒီကောင်လေးကိုယူလိုက်မယ်ပြီးရင်အန်တာခေါက်လို့ရပါနော်အန်တာခေါက်မယ်ဒါဆိုရင်ကျွန်တော်ဒီကနေဆွဲလာပြီးကျွန်တော်တစ်ဝက်လောက်ပဲယူမယ်နော်တစ်ဝက်လောက်ပဲယူမယ်တဝက်လောက်ပဲယူမယ်အဲ့ဒီမှာဆိုရင်ကျွန်တော်တို့မှာခုနကကျွန်တော်တို့မှာယူရတဲ့ဒီ constant ဝက်ပြန်ပြီးတော့တစ်ချက်နှိပ်မယ်နော် constant ဝက်တစ်ချက်ပြန်နှိပ်မယ်ပြီးရင်ဒီအပေါ်မှာဒီ face နဲ့ဒီစထုပ်ပေါ့နော်အဲ့ဒီခုမှကျွန်တော်တို့မှာကစားပေးရပါမယ်အဲ့ဒီမှာပထမအုပ်စုကျွန်တော်တို့ဒီမှာအခုကျွန်တော်လွတ်လိုက်တာဒီမှာ layer 1ပေါ့နော်ကျွန်တော်တို့တစ်ခုပဲရှိပါသေးတယ်အဲ့ဒီကောင်ထပ်ပြီးတော့ copy ပွားမယ်နံပါတ် copy ပေါ့နော်နံပါတ်1နဲ့ copy 1โอเคဒါဆိုရင်ဒီအပေါ်ကကောင်ကိုခဏလေးမျက်စိမိတာပေါ့နော်ခု copy ထောက်လိုက်တဲ့ကောင်ကိုမျက်စိလေးခဏမိတာမယ်
ပြီးရင်အောက်ကအကောင်လေးကိုကျွန်တော်တို့ကမှ color လေးရေးသွားပြီးတော့ထည့်မယ်ကျွန်တော် grading color လေးထည့်မယ်ကိုဂျန်နီတက်တဲ့ဒီ color လေးတစ်ခုခုပေါ့နော်ကျွန်တော်ဒီကောင်လေးကိုရွေးချယ်လိုက်မယ်ပြီးရင် okay ပြီးတော့အမြန်ပေါ့နော်ပြီးရင်အပေါ်ကောင်လေးကိုမျက်စိလေးပြန်ဖွင့်မယ်ဒါဆိုရင်ဒီလိုလေးအမဲရောက်လေးပြန်ပြီးတော့ဖြစ်သွားပြီเนาะဒါဆိုရင်ဒီမှာဒီ face ကိုကျွန်တော်တို့ဘာလုပ်မလဲဆိုရင်ဒီအရောင်မယူပေါ့နော်အရောင်မယူတဲ့အတွက်ကြောင့်မို့ဒီအနီချောင်းလေးပေါ့နော်ဒီတို့မို့တစ်ချောင်းလေးဆောင်းရောက်ကောင်လေးကိုတစ်ချက်နေမယ်ဒါဆိုကျွန်တော်ဒီအရောင်လေးကိုမယူတော့ပေါ့နော်အရောင်လေးကိုမယူတော့ဘူးပြီးရင်ကျွန်တော် just ဆက်ထုတ်မှာကျွန်တော်တစ်ချက်နေမယ်ပြီးအဖြူအောင်လေးကိုရွေးချယ်မယ် sorry ကျွန်တော်ဒီမှာဘာကြောင့်သူအလုံးမလုပ်လဲဆိုတော့ကျွန်တော်ဒီမှာ layer ထောက်တာမာနေပါတယ်ဒါကြောင့်ကျွန်တော်တို့ဒီမှာ layer လေးကိုlayer လေးကိုမှန်အောင်လုပ်ပေးဖို့လိုပါတယ်ကျွန်တော်ပေါ်စွာ layer เนาะအောက်ကကျွန်တော်တို့ဒီမှာအနီရောင်လေးပါပေါ်ကဒီအမဲရောင်လေးကိုတစ်ချက်ထောက်မယ်ထောက်ပြီးမှဒီမှာသူရဆွဲလိုက်တဲ့ကျွန်တော် constant နေရာပဲထောက်ပြီးတော့ဒီ face ကိုကျွန်တော်တို့ဘာလုပ်မလဲဆိုရင်မယူเนาะဒီ color လေးကိုကျွန်တော်မယူပြီးရင်စထုပ်ကိုကျွန်တော် color ယူမယ်စထုပ်အဖြူအောင်ပါเนาะအဖြူအောင်ယူမယ်ကြောဒီမှာဒီအဆက်သူကတော့ဒါရိုးရိုးဒီစထုပ်ပုံစံလေးပါเนาะကျွန်တော်တို့ဒီတော်တော်မို့အဆက်ပြောက်လေးလိုချင်နေဆိုရင်ကျွန်တော်ဒီမှာဒီများလေးကိုတစ်ချက်ထောက်မယ်ဒီဘက်များလေးเนาะပြီးရင်ဒီမှာဒီ3ချောင်းတက်ကမှဒီအလဲရချောင်းလေးကိုရွေးချင်မယ်เนาะအဲ့ဒီမှာကျွန်တော်ကိုလိုချင်တဲ့ဒီမှာ size အတိုင်းတာကျွန်တော်တို့မှာဆွဲပြီးတော့ GD လောက်လို့ရပါတယ်ကျွန်တော်ကတော့ number 2လောက်ထားမှာเนาะ number 2လောက်ထားပြီးတော့ enter ခေါ်မယ်ဒါဆိုရင်ကိုလိုချင်တဲ့ဒီ site အတိုင်းအတာရသွားပြီပေါ့နော်ဒါဆိုရင်တို့လိုမျိုးနည်းနည်းလေးအတွင်းထဲရောက်အောင်ထည့်မယ်เนาะဒါဆိုရင်ဒီ mood tool လေးကိုပြန်ပြီးတော့နှိပ်မယ်ပြီးရင်ဘာလုပ်မလဲဆိုရင်ကျွန်တော် keyboard ကကျွန်တော်တို့ဒီ shape key လေးကိုဖိထားမယ်เนาะ shape key လေးကိုဖိထားပြီးတော့နည်းနည်းလေးပေးသေးမယ်နည်းနည်း shape key လေးကိုဖိထားပြီးဆွဲမယ်ပြီးရင်အလဲလေးကိုချက်ဆွဲလိုက်မယ်ဒါဆိုရင်ကျွန်တော်ကိုလိုချင်တဲ့ဒီအတွင်းထဲကိုရောက်သွားပါပြီမခတ်ပါဘူးเนาะတည့်ပြီးတော့ဒါဆိုရင်နောက်တစ်ခုဒီမှာကျွန်တော်ဒီမှာ Pepsi Coca-Cola အခွက်လေးပါเนาะအခွက်လေးကိုကျွန်တော်သွားပြီးထည့်မယ်ဒီ plate ကနေ file ကနေကျွန်တော် plate ပဲသွားမယ်ပြီးကျွန်တော်တိတ်ထားတဲ့ဒီ Pepsi ခွက်လေးကို control Shakina order ဖြီးပြီးတော့ပြတီမယ်ပြန်နောက်ရက်တစ်ခုအာလူကြော်သွားပြီးထည့်မယ်ကျွန်တော်တို့ဒီလိုမျိုးဒီဇိုင်နာတွေလောက်တဲ့ခါမှာကျွန်တော်တို့စိတ်ရှိပြီးဖို့လိုပါတယ်သူ့ကိုကျွန်တော်ဒီခွက်ရဲ့အောက်မှာထားမှာเนาะဒီခွက်လေးရအောက်မှာကျွန်တော်ထားမယ်ပြီးရင်ကတော့ဒီမှာခွက်နာကောက်ထည့်မှာเนาะခွက်နာကောက်ကျွန်တော်ထားမယ်အဲ့မှာကျွန်တော်ဇွန်လေးကိုနည်းနည်းလေးဆွဲမှာเนาะဒီခွက်နေရာလေးကိုဇွန်လေးကိုနည်းနည်းလေးဆွဲမှာအဲ့ဒါမှာဆိုရင်ကျွန်တော်တို့ကဒီခွက်နဲ့ဒီအာလူကြော်ရဲ့အောက်မှာကျွန်တော်လေယာတစ်ခုထုတ်မှာเนาะလေယာ create လေယာလေးတစ်ခုထုတ်မှာပြီးရင်ဒီမှာအမဲရောင်เนาะ color အမဲရောင်ထားရမယ်ပြီးရင် black တူပေါ့နော် black တူလေးကိုကျွန်တော်တို့ဒီမှာနည်းနည်းလေးဝါးတဲ့ကောင်ကိုရွေးချယ်မယ်တော့တူရဲ့အကြီးသေးကတော့ဒီလောက်ရပါတယ်ပြီးရင်ကျွန်တော်တို့ဒီမှာအလေးတက်လေးကိုတစ်ချက်တောက်လိုက်မယ်နော်ပြီးရင်မူတူလေးကိုရွေးချယ်ပြီးတော့ကျွန်တော်ဘာလို့မလဲဆိုရင်သူ့ကိုနည်းနည်းလေးပြားအောင်ရှက်ကီဖိပြီးတော့ဒီနားကနေကျွန်တော်ဖိချမယ်နော်ပြပြီးတော့ခြုံသွားတော့ပြီးရင်ဒီခွဲရအောင်မှာချမယ်ခွဲတာဆိုကျွန်တော်ပို့ဘူးတော့ဒီတဘာဝကျသွားပြီပေါ့နော်တဘာဝကျသွားပြီကျွန်တော်တို့အမဲရောအရန်နဲ့အရန်မဲနေရဆိုရင်ဒီမှာ opacity လေးမှာအပါလေးထပ်ပြီးတော့ရှော့ပြလိုက်ပါပြန်ဒီမှာကျွန်တော်တို့မှာ free ဆိုတဲ့စာသားလေးကိုရေးမယ်
ကျွန်တော်ဒီကောင်ကကျွန်တော် free ပေးတဲ့အရာပေါ့နော်အားလူကြော်နေဒီ Coca-Cola ခွဲက free ပေးတဲ့နေရာဒါဆိုရင်ကျွန်တော်သူ့ကိုတီးတန့်မလို့တီးတန့်နေရာထားပေးရတာဖြစ်ပါတယ်โอเคနောက်တစ်ခုဒါကတော့ကျွန်တော်ဒီထည့်ကျင်လိုက်ရပါတယ်မထည့်လိုက်ရပါတယ်ကျွန်တော်ဒါတွေကိုတစ်ခါတည်းကျွန်တော်ဒေါင်းလုဒ်လင့်နဲ့ကျွန်တော်တစ်ခါတည်းချပေးတော့ပါမှာဒီမှာကျွန်တော်ထားမယ်เนาะဒီတောက်လေးမှာထားလိုက်မယ်โอเคနောက်တစ်ဆင်းသွားမယ်ပြီးကျွန်တော်ဒီမှာကျွန်တော်ရေးရမှာအကောင်းဆုံးအရာတော့ဗောနော်အဓမ္မဒီ80ရာခိုင်နှုန်းလဲအရင်ရေးပြီးလို့ရပါတယ်ကျွန်တော်ဒီမှာ click check ထောက်လိုက်မယ်အမြင်လေးဗောနော်ကျွန်တော်80ရာခိုင်နှုန်းပင်ကိုဂျန်နေတဲ့ဒီဆလုံးအရွယ်စားဒီကိုဒါတော့ကိုကြိုက်နေတဲ့နေရာမှာကိုကျွန်တော်တို့ထားရလို့ရပါဒီမှာလည်းရပါတယ်ဒီမှာလည်းရပါတယ်ဒါတော့ကျွန်တော်တို့ရဲ့ဒီဖန်တီးမှုပုံပါပဲမူတည်တာပါနော်ဒီနောက်ရက်တစ်ခုဒီမှာအကောင်းဆုံးအရာသာโอเคကျွန်တော်ရေးမယ်ကျွန်တော်ရေးမယ်ဒါတော့ကိုကြိုက်နေတဲ့ဖောက်လဲရွေးချယ်လို့ရပါတယ်အကောင်းဆုံးโอเคကောင်းဆုံးအရာသာပြီးရင်ဒီမှာဒီအပေါ်เนาะအပေါ်နဲ့ဒီအောက်ချောင်းကိုဆွဲမယ်ညဇွန်ကြည့်ပြီးတော့ဆွဲလို့ရပါတယ်ကျွန်တော်ဒီမှာခုနကယူရတဲ့ဒီ constant ရဲ့ဒီအပေါ်ဆုံးเนาะအပေါ်ဆုံးတူးလေးကိုမောက်လေးနဲ့ဖြည့်ပြီးတော့ကျွန်တော်ကွက်တိထားလိုက်ရပါတယ်နည်းနည်းကြော်လေးရပါတယ်ဒါတော့ကိုစိတ်ကြိုက်ပါเนาะကျွန်တော်ဒီမှာဟိုဘက်ထိုင်တဲ့ဒီဘက်ထည့်ကိုကျွန်တော်ကွက်တိကျွန်တော်ထားလိုက်ပါပြီ။ Okay ကျွန်တော်color တော့ကျွန်တော်အဖြူအောင်ပဲယူမယ်နော်။ပြီးရင်သူ့ကိုဘာလုပ်မလဲဆိုရင် copy ယူမယ် control J ။ပြီးရင်အောက်လေးမှာဆွဲချမယ်။နော်။အဲ့ဒီမှာဆိုရင်အဲ့ဒီဒီမြင်းချောင်းနဲ့ချောင်းနဲ့ဒီစက်လုံးကိုကျွန်တော် layer တစ်ခုတည်းထားပေးရပါမယ်။ဒါဆိုရင်ဒီဘက်ထောက်အောင်ကြည့်ပါနော်ကျွန်တော်တို့ဒီမှာမြင်းချောင်းနှစ်ချောင်းနဲ့ကျွန်တော်ဇက်လုံးကိုဘာလို့မဆိုရင်တစ်ခုတည်းထားပေးရပါမယ်ဒါဆိုရင်ဇက်လုံးကိုအရင်ချက်ထားမယ်နော်ပြီးရင်ကျွန်တော် keyboard က control လေးကိုဖိတာပါပြီးရင်မြင်းချောင်းတစ်ခုနောက်တဲ့တစ်ခုသုံးခုနော်ဒါဆိုရင်ဒီသုံးခုကိုတစ်ခုတည်းဖြစ်သွားအောင် keyboard က control E ကိုနှက်ပေးလိုက်ပါ control ရဲ့ E ရဲ့နော်ဒါဆိုရင်ဒီမှာကျွန်တော်မျက်စိအပိတ်ဖွင့်လုပ်ကြည့်ပါဒါဆိုရင်တခုတည်းဖြစ်သွားပါပြီအဲဒါဆိုရင်ကျွန်တော်တို့ဘာလုပ်ရမလဲဆိုရင်ဒီတိုင်းလေးပေါ့နော်ဒီဘက်ချမ်းကနေပေးတီးပြီးတော့ဒီဘက်ချမ်းကအကြီးပုံစံလေးပေါ့နော်ဒါဆိုရင်keyboard ကပဲကျွန်တော် control လေးကိုဖိတာပါနော် control လေးကိုဖိတာပြီးတော့ဒီအစလေးအတစ်ချက်ကိုကျွန်တော်ဖိချမယ်โอเคจะพี่ชามเนาะโอเคอ่ะมาส่วนเราดีกองเลยเราคู่เราဖြတ်တာဒီထိတ်ထိတ်စားလေးပေါ့เนาะဒီထိတ်စားလေးကိုနည်းနည်းလေးဝါးဝါးဖြတ်မယ်ကျွန်တော်ပြောမယ်ဆိုရင်နည်းနည်းလေးကြည့်လို့ကောင်းသွားပါเนาะဒီထိတ်စားလေးကိုနည်းနည်းလေးဒီမှာခဲပြက်လေးကိုယူမယ်ပြန်ဒီမှာပထမဒီနည်းနည်းလေးဝါးတဲ့កောင်းပဲเนาะရွေးချယ်မယ်ပြန်ဒီတူရီကိုဒီလောက်နေထားထားပေါ့ပြီးတော့ဒီမှာဖြတ်နည်းနည်းလေးပုတ်ဆွဲမယ်เนาะနည်းနည်းလေးဒီအဖျားစားလေးပြောက်အောင်လို့โอเคဒါဆိုရင်ရပြီเนาะနောက်တဲ့တဆင်းကတော့ဒီកောင်ပဲကျွန်တော်ထပ်ပြီးတော့ copy ယူမယ် control J เนาะဒါဆိုရင်စလုံးတစ်ခု copy ဖြစ်သွားပါပြီ။ပြီးရင်အောက်ဆုံးက
ဒီ salon နှစ်ခုတည်းကမှကျွန်တော် observer တစ်ခုကိုပါလုပ်မလဲ click ချက်ထောင်မယ်ပြီးရင် blending option မှာသွားမယ်ပြီးရင်ဒီမှာ grading overlay ပေါ့နော်ကျွန်တော်ဒီမှာ color overlay ကိုကျွန်တော်အမှန်ချပေးမယ်ပြီးရင်ဒီ အနီပေါ့နော်ကျွန်တော်ဒီမှာကိုစနစ်တက်တဲ့အယောင်ပေါ့နော်ကျွန်တော်ဒီမှာအပြာရောင်လေးချိန်လိုက်ပါပြီဒီအပြာရောင်လေးကိုကျွန်တော်ချိန်မယ်ပြီးရင် okay ဒီအောက်ကအပြာရောင်ပေါ့နော်အပေါ်ကအဖြူရောင်ဒါဆိုရင်ကျွန်တော်အောက်ကအပြာရောင်လေးကိုထောက်ပြီးတော့ move tool တစ်ချက်နှိပ်မယ်ပြီးရင် ကျွန်တော် မြားလေးနဲ့နည်းနည်းလေးဆွဲလာမယ်နော် keyboard ကမြားလေးနဲ့နည်းနည်းလေးဆွဲလာမယ် okay ကျွန်တော်နည်းနည်းလေးကြည့်လို့ကောင်းသွားပါတော့ ဒါကတော့ကျွန်တော်တို့ဒီမှာကိုတန်းနေတဲ့နေရာမှာထားထားလို့လည်းရပါတယ် okay နောက်တစ်စင်းကတော့ဒီမှာအီယန်ကုန်တိုင်းပေါ့နော် ဘီယန် အောင်ဇေဒါကတော့ကျွန်တော်ဒီတိုင်းပဲရေးပြတာဖြစ်ပါတယ် ကျွန်တော်ဒီမှာအရင်စားလိုက်အောင် okay ရန်ကုန်တိုင်းเนาะရန်ကုန်တိုင်းကျွန်တော်တို့ဖောက်ကနံပါတ်ဘယ်လောက်လဲမြေ 38 ကွာနော် okay ကျွန်တော်ဒီတိုင်းဆိုရင် salon layer တိတ်ပြီးတော့ဒီမတဲကွဲပေါ့နော်ဒါဆိုရင်ကျွန်တော်အောက်ကဒီအနီရောင်လေးကိုထပ်ပြီးတော့ခံထားရပါတယ်ဒါဆိုရင်ဒီအနီရောင်လေးခံဖို့အတွက်ဒီခုနကအခုကျွန်တော်ပြတဲ့ဒီ tool လေးကိုပဲရွေးပါပြီးရင်ဒီနားလေးကဒီ salon ရဲ့ဒီနောက်ခံပေါ့နော် ကွက်တီ ကြလောက်မဲ့ဒီအနေထားပေါ့နော် အလောက်လေးကိုကျွန်တော်တို့မောက်လေးနဲ့ဖြီးပြီးတော့ဆွဲလာမယ်နည်းနည်းလေးနည်းနည်းလေးကြော်ဆွဲလိုက်ပါတော့ပြီးကျွန်တော်တို့ဒီမှာကိုယ်ကျန်နေတဲ့အယောင်လေးပေါ့နော်အနီပဲဖြစ်ဖြစ်ဟွာပဲဖြစ်ကျွန်တော်တို့ဒီမှာရွေးချယ်မယ်ပြီးရင်သူ့ဆလုံးရဲ့အောက်မှာထားမယ် okay ဒါဆိုရင်ဆလုံးကအပေါ်မှာနော်ဆလုံးကအပေါ် ပေါ်မှာဖြစ်နေရပါမယ် ပင်ခုနအတိုင်းပဲကျွန်တော်ဒီအဖျားလေးကိုဖြတ်ပါမယ် နော်အဖျားလေးကိုဒီထိပ်ဖျားလေးတွေကိုခုနနည်းနည်းလေးဝဝလေးဖြတ်ဖို့အတွက်ဒီကောင်ကိုအရင် click ထောင်းမယ် ထောက်ပြီးတော့ we select layer လေးကိုပေးမယ် ပြီးရင်ဒီမှာခုနခဲပြက်လေးကိုပဲရွေးချင်မယ်နော် ပြီးရင် tool လေးကိုဒီနားလေးကနေတောက်ချမယ် ဒါကြောင့်တော့အမြန်လောက်တာပေါ့နော်အမြန်လောက်တဲ့နီးလေးပါပြီးရင်ကျွန်တော်တို့ဒီကောင်လေးကိုပဲထပ်ပြီးတော့ဒီမှာ opacity မှာ 90 လောက်ပြန်ထားမှာနော်ဘာဖြစ်လို့အရောင်ကအရန်ရင့်လို့ပါ 90 လောက်ထားမှာနော် 90 ဒါဆိုတော့ကျွန်တော်လိုချင်တဲ့ပုံစံလေးရနေပါပြီ။ထပ်ပြီးတော့ကျွန်တော်တို့မှာ color လေးတွေကစားပါမယ်။ဒါတော့ကျွန်တော်နောက်ဆုံးအဆင့်ပါနော်။နောက်ဆုံးအဆင့်မှာကျွန်တော်တို့မှာ color လေးတွေကျွန်တော်ကစားထားပါတယ်။ဒီမှာပထမတစ်ဆင့်ဒါအောက်ကနည်းနည်းလေးနည်းနည်းလေးဘယ်လိုပြောမလဲ။အမောင်းတွင်းထားတာပါနော်။ရေးရေးလေးနဲ့တွင်းထားပါတယ်။ဒါကတော့ကျွန်တော်တို့မှာနည်းနည်းလေး color လေးစုအောင်နည်းနည်းလေးတွင်းထားပါတယ်။ဒီမှာသွားရအောင်နော်။ကျွန်တော်တို့
ကျွန်တော်တို့ဒီကောင်ကိုဘာလုပ်မလဲဆိုရင်ကျွန်တော်တို့မှာအကုန်လုံးပေါ့နော်ရှက်ကီနဲ့ကောင်လုံးဒီအောက်ဆိုအကောင်လေးကိုဒီ background ကိုအရင်ရွေးမယ်အောက်ဆိုနော်အောက်ဆိုဒီ background အဖြူလေးကိုအရင်နှိပ်မယ်ပြီးကျွန်တော်အပေါ်ဆုံးမှာဆွဲပါနော်ရှက်ကီကိုဖိထားပြီးတော့ဒီအပေါ်ဆုံးတစ်ခုလေးကိုတစ်ချက်တောက်လိုက်မယ်နော်ဒါဆိုသူကအကုန်လုံးသူက select ပေးရတာဖြစ်ပါတယ်ဒါဆိုရင်အတစ်ခုတည်းကြံဖို့အတွက် keyboard က control e ကိုနှိပ်မယ်နော်ဒါဆိုရင်တစ်ခုတည်းကျန်သွားပြီဒါတစ်ခုတည်းဖြစ်သွားပြီပေါ့နော်ဒါဆိုရင်ကျွန်တော်သူ့ကိုကာလာချိန်မယ်ကာလာချိန်ဖို့အတွက်ဒီမှာကျွန်တော်ဒီဘက်တောက်လေးပါနော်ဒီဘက်တောက်လေးမှာကင်မရာပုံလေးရှိပါတယ်နော်အဲ့ကင်မရာပုံလေးကိုကျွန်တော်သွားပြီးတော့ဖွင့်မယ်အဲ့ကင်မရာချက်နေပါနော်နေ့ကကျွန်တော်ဒီမှာသူ့ရဲ့ background ရဲ့အပေါ်မှာထွက်လာပါပြီဒါဆိုရင်ကျွန်တော်ဒီဘာသာလေးကိုတစ်ချက်နှိပ်ပြီးတော့ကျွန်တော်တို့မှာအဝါရောင်လေးကိုရှာမယ်နော်ကျွန်တော်တို့မှာရဲတော့အဝါရောင်လေးပေါ့နော်အဝါရောင်ရပ်သွားပြီဆိုရင်ဒီမှာကျွန်တော်တို့မှာနည်းနည်းလေးပေးပြီးတော့တင်လို့ရပါတယ်โอเคเนาะကျွန်တော်တို့မှာနည်းနည်းလေးအဝါရောင်တွင်းထားပါတယ်ဝါရောင်တွင်းလိုက်တော့နည်းနည်းလေးကျွန်တော်ကြည့်လို့ကောင်းသွားတာပေါ့နော်ကြည့်လို့ကောင်းသွားတယ်ပြီးရင်အောက်ကနေရာမှာကျွန်တော်တို့မှာထပ်ပြီးတော့နည်းနည်းလေးပေါ့နော်နည်းနည်းလေးအလင်းချမယ်ဆိုရင်ဒီမှာ layer တစ်ခုထုတ်မယ်ပြီးရင်ဒီမှာအမဲရောင်ချိန်မယ်နော် background အမဲရောင်ချိန်မယ်ပြီးရင်ဒီမှာ gradient tool ယူမယ်ပြီးခုနကကျွန်တော်ပြရတဲ့ဒီအလဲကနော်အလဲကဒီအမဲရောင်လေးကိုပဲရွေးချယ်ပြီးတော့ဒီအလဲတက်တဲ့ကျွန်တော်ဆွဲမယ်โอเคကျွန်တော်အရင်များပါတယ်ဆိုရင်တအားမဲပါတယ်ဆိုရင်ကျွန်တော်ဒီမှာ opacity မှာကျွန်တော်ကိုလိုတလောက်မနော်ကျွန်တော် short ပြလို့ရပါတယ်ကျွန်တော်ဒါတော့ကိုစိတ်ကြိုက်ပါနော်ထားခြင်းလည်းရပါတယ်မထားခြင်းလည်းရပါတယ်နော်ထားလဲလာတယ်မထားလဲလာနော်โอเคတင်ကန်းစာတော့ဒီလောက်ပါပဲဒါဆိုရင်တော့ကျွန်တော်အားလုံးပဲနားလေသဘောပေါက်မယ်လို့ထင်ပါတယ်ကျွန်တော်လုပ်နေရတော့မခက်ပါဘူးနော်အဓိကတော့ကျွန်တော်တို့ idea ပါနော်โอเคအားလုံးပဲကျေးဇူးတင်ပါတယ်